အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့ကြက်သားစုပြုတ်တဲလေးဆိုတဲ့ပုံမြင်ပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူဆိုပြီးပါရှိဝတ်တယောမှာတော့စူတီဆိုတဲ့သူတယောက်နေထိုင်ပါတယ်သူကတော့တော်တော်လေးခက်ခက်ခဲနဲ့အလောက်ကျန်းတွေကိုလောက်ပြီးတော့မိသားစုရဲ့
ီးတို့ရှိကြပါတယ်။ဆိုသည်ကတော့အလောက်တွေကိုခက်ခက်ခက်ခဲပြင်းမှန်းလုပ်ပြီးတဲ့နောက်မှာတော့သူရဲ့မိသားစုကိုထမင်းနှစ်နှစ်ပဲဘိုင်းဝအောင်လို့ကြွေးမွေးနိုင်ပါတယ်။ဒါပေမဲ့လည်းသူရဲ့မိသားစုဝင်တွေကတော့သူရဲ့အိမ်လေးမှာနေထိုင်ပြီးတော့တော်တော်လေးပျော်ရွှင်နေခဲ့ကြတာပေါ့။ဖေဖေအခုဆိုလို့ရှိရင်စောင်းရည်ကားတော်မှရောက်တော့မယ်နော်။သမီးရှိမှဆွဲတာအစ်တထဲတော်မှမရှိဘူး။သမီးကိုဆွဲတာအစ်တထဲလာဝယ်ပေးပါလားဖေဖေ။အေးပါငါရဲ့တမီးလေးရဲ့ဘာမှစိတ်ပူမနေပါနဲ့နော်တမီးရဲ့အဖေတယောက်လုံးရှိသေးတာပဲငါတမီးလေးအတွက်ဆွဲတာအစ်တတထဲကျင်းသေးအဖေဝယ်လာပေးမှာပေါ့ကဲတမီးလေးရေသွားသွားအပြင်မှာအခုခဏလောက်သွားဆော်လိုက်နော်တမီးရဲ့အဖေအေးအေးဆေးဆေးထမင်းစားပါစေုံဟုတ်ကဲ့ကောင်းပါပြီမမေရှင်ကတမီးလေးကိုဆွဲတာအစ်တတထဲဝယ်ပေးမယ်ဆိုပြီးတော့ဘာဖြစ်လို့ခရီးပေးလိုက်ရတာလဲကျမတို့အိမ်မှာအလောက်ထိပတ်စံမရှိဘူးဆိုတာရှင်လဲသိရတာနဲ့ကျမတို့မိသားစုဝင်တွေအကုန်လုံးထမင်းနှစ်နှစ်ကိုတော့မှအနိုင်နိုင်စားတောင်းနေကြရတာမဟုတ်လားမင်းရလေကွာဘာမှအလောက်ထိစိတ်ပူမနေပါနဲ့ငါရှိမှစုဆောင်ထားတဲ့ပတ်စံနဲ့နဲ့ရှိတယ်အဲ့ဒီပတ်စံတွေကငါတီးတန့်ဖဲထားတာလေအဲ့ဒီပတ်စံနဲ့ငါရဲ့သမီးလေးအတွက်ဆွဲတာအစ်တတထဲဝယ်ပေးလိုက်မယ်ဒီလိုနဲ့ဆိုသည်ကလည်းသူ့ရဲ့သမီးလေးပူစားတဲ့အတိုင်းပဲဆွဲတာအစ်တတထဲဝယ်ပေးလိုက်ပါတယ်ဆွဲတာအစ်တတထဲရသွားတဲ့အချိန်မှာရူဟီကလည်းတတော်လေးပျော်ရွှင်နေခဲ့ပါတယ်ဆိုဒီကလည်းအမြဲတမ်းလိုပဲသူ့ရဲ့သမီးလေးရဲ့လိုအင်ဆန္ဒတွေအားလုံးကိုပြည့်ဝအောင်ဖြည့်ဆည်းပေးပြီးတော့သူ့သမီးလေးကိုပျော်ရွှင်အောင်ထားပါတယ်။သူ့ရဲ့သမီးလေးအရန်ပျော်ရွှင်နေတော့ကိုတွေးခဲ့ရတဲ့အချိန်မှာမိဘနှစ်ပါးလုံးကလည်းတတော်လေးပျော်ရွှင်နေခဲ့ကြပါတယ်။ဒါပေမဲ့တရက်မှာတော့သူ့ရဲ့ပျော်ရွှင်မှုတွေအားလုံးစိတ်တုံးသွားခဲ့ရပါတယ်။ဆိုဒီကလမ်းဖြတ်ကိုနေစဉ်အချိန်အတွင်းမှာပဲကားအက်ဆီဒန့်ဖြစ်ပြီးတော့ကွယ်လွန်သွားခဲ့ပါတယ်။ရှိုးပါတယောက်ကတော့တတော်လေးကိုစိတ်ပြတ်ဝမ်းနေသွားခဲ့ပါတယ်။သူမအားကိုရမဲသွားခဲ့ပါပြီ။တနားစီရကောင်းတဲ့ရှိုးပါးကတော့သူ့ရဲ့တမီးလေးရူဟီရဲ့တာဝန်ဝင်တယောက်ရဲ့အားလုံးကိုတယောက်တည်းပဲထမ်းဆောင်ရပါတော့တယ်။ဒီလိုနဲ့တယောက်မှာတော့သူ့ရဲ့အကိုကသူနဲ့တွေ့ဖို့အတွက်အိမ်ကိုလာလေပါတယ်။ကဲညီမလေးရေညီမလေးရောတူမလေးရောနှစ်ယောက်စုံအကိုနဲ့အတူတူလိုက်လာခဲ့ပါ။မဟုတ်ဘူးအကိုရှားပါတယ်။ကျမတို့ဒီမှာပဲနေရတာအဆင်ပြေတယ်။အကိုမှလည်းအကိုရဲ့တာဝန်တွေဝတ်တရားတွေပြီးတော့မိသားစုကလည်းရှိသေးတယ်မဟုတ်လား။ဒီတာဝန်တွေအကုန်လုံးကိုအကိုတယောက်ထဲထမ်းဆောင်နေရတာပဲလေ။ကျမရဲ့တမီးလေးနဲ့အတူတူဒီမှာပဲနေပြီးတော့အလုပ်တစ်ခုခုရှာပြီးလုပ်လိုက်မယ်။ဒါပေမဲ့ကျမဘာလုပ်ရင်ကောင်းမလဲဆိုတာကိုတော့စဉ်းစားလို့မရဘူးဖြစ်နေတယ်။ကဲခဏလေးနော်အိမ်မှာကြက်သားစပြုတ်ပြုတ်ထားတယ်။တောက်လိုက်ပါအောင်။ကောင်းလိုက်တာညီမလေးရေကြက်သားစပြုတ်ကတတော်လေးကိုအရသာရှိတာပဲ။အခုထိနင်းရဲ့လက်ရကနည်းနည်းလေးမှမလျော့သွားဘူးနော်။အခုလိုမျိုးအရန်ကိုအေးနေတဲ့စောင်းရည်ဒီမှာနင်းလက်ရစပြုတ်ပူပူလေးတောက်လိုက်ရတော့တတော်အရသာရှိသွားတာပဲ။နေဘာဖြစ်လို့ကြက်သားစပြုတ်လုံးမရောင်းရတာလဲ။ဒါဆိုလို့ရှိရင်ဒီလိုလုပ်လိုက်။ငါနဲ့ကိုပတ်စံပေးသွားလိုက်မယ်။ပြီးတော့ကြပါရဲငါနဲ့အတူတူတစ်ခါတည်းပဲလိုက်ပြီးတော့ပစ္စည်းတွေတဝဲချမယ်လား။ရှိုးပါကလည်းသူ့ကိုပြောတဲ့အကြံဉာဏ်ကိုတတော်လေးကိုသဘောကျနှစ်သက်သွားခဲ့ပါရဲ။အဲဒါကြောင့်သူကလည်းသူ့ရဲ့အကိုပေးတဲ့ပတ်စံတွေကိုချင်းွေအနေနဲ့တတ်မှတ်ပြီးတော့ယူထားလိုက်ပါရဲ။ဒီနောက်လိုအပ်တဲ့ပစ္စည်းတွေအားလုံးကိုလည်းသူ့အကိုနဲ့အတူတူပဲဈေးကနေပြီးတော့တဝဲလာခဲ့ကြပါရဲ။နောက်နေ့သွားတဲ့အချိန်မှာရှိုးပါကလည်းကြက်သားစပြုတ်ပြုတ်ပြီးတော့လမ်းမှာရောင်းချနေခဲ့ပါရီကြက်သားစွပြုတ်ပူလေးရမယ်ကြက်သားစွပြုတ်ပူလေးရမယ်နော်ကြက်သားစွပြုတ်ပူလေးတောက်ကြပါဦးတပွဲကို20ပါပဲတပွဲကို20ပဲကြမယ်နော်ကြက်သားစွပြုတ်အခုလို့အရန်ကိုအေးနေတဲ့စောင်းရည်ဒီမှာအရသာရှိတဲ့ကြက်သားစွပြုတ်ပူလေးလားတောက်ကြပါဦးဒါဆိုရင်အမရေကျွန်တော်တို့ကိုကြက်သားစွပြုတ်နှစ်ပွဲလောက်ထည့်ပေးပါဦးအခုလို့အရန်ကိုအေးနေတဲ့စောင်းရည်မျိုးမှာကြက်သားစွပြုတ်ပူလေးတောက်ရမယ်ဆိုလို့ရှိရင်တော့တကယ်တော်တော်လေးကိုအရသာရှိမှာပဲဟာအမရေကြက်သားစွပြုတ်ကတော်တော်လေးကိုကောင်းတာပဲတကယ်အရသာအရန်ကိုရှိတယ်ဒီလိုအရသာမျိုးကျွန်တော်တို့ဒီနေ့အထိဘယ်မှမမစားဘူးသေးဘူး။တဖြည်းဖြည်းနဲ့ရှိုးပါလောက်ရောင်းတဲ့ကြက်သားစွပြုတ်တွေအကုန်လုံးရောင်းလို့ကုန်သွားခဲ့ပါရဲ့။အဒီနေ့မှာတော့သူမဈေးအများကြီးရောင်းရသွားတဲ့အတွက်ကြောင့်မို့လို့ပတ်စံလည်းအများကြီးရသွားခဲ့ပါရဲ့။ဒီလိုနဲ့ရှိုးပါကလည်းနေစဉ်နေတိုင်းသူ့ရဲ့လဲလေးနဲ့ကြက်သားစွပြုတ်ကိုရောင်းနေခဲ့ပါတော့တယ်။ရနေငယ်ကြသွားပြီးတဲ့အချိန်မှာရှိုးပါကလည်းသူ့ကိုစီကနေယူထားတဲ့ပတ်စံတွေကိုအချိန်မှန်ပြန်ပြီးတော့ပေးဆက်ခဲ့ပါရဲ့။ဒါရီအားလုံးကိုတွေ့လိုက်ရတဲ့အချိန်မှာတော့သူမနဲ့အင်းနီနာချင်းကိုက်ရက်နေတဲ့နီလမ်ဆိုတဲ့သူယောင်မကတော့တော်တော်လေးကိုမနာလို့ဖြစ်နေခဲ့ပါရဲ့ဒီလိုနဲ့တရက်မှာတော့သူကလည်းရှိုးပါတော့အင်းကိုရောက်လာပြီးတော့ပြောလိုက်ပါရဲ့ယောင်မရေယောင်မလည်းတည်တယ်မဟုတ်လား
အခုလိုခေကြီးထဲမှာတယောက်တည်းပတ်ဆိုင်ရှာနေရတာကဘလောက်ကြောင့်မှခက်ခဲပြီးတော့ပြင်းပန်းလိုက်တလေပြီးတော့ကျမယောက်ျားကလည်းအခုတလောအလောက်ကင်ကတိတ်ပြီးတော့ကောင်းတာမဟုတ်ဘူးလေကျမတို့အိမ်ရဲ့စီးပွားရေးကလည်းတော်တော်လေးကိုအခြေအနေဆိုးနေပြီအဲ့ဒါကြောင့်ကျမကိုရှောင်းမရဲ့ဆိုင်မှာအလောက်လေးတစ်ခုခုပေးပါလားယင်အေးအေးရပါတယ်ကိစ္စမရှိပါဘူးဒါဆိုလို့ရှိရင်မနေ့ဖြန်ကစပြီးတော့နေငါနဲ့အတူတူဆိုင်ကိုလိုက်လာခဲ့လေဒီလိုနဲ့ရန်အနေငယ်အတွင်းမှာပဲနီလမ်ကလည်းရှိုးပါလို့မျိုးစက်သားစပြုတ်ပြုတ်တက်သွားခဲ့ပါတယ်ဒီနောက်မှာတော့နီလမ်ကလည်းသူရဲ့စက်သားစပြုတ်ဆိုင်ကိုရှိုးပါရဲ့စက်သားစပြုတ်ဆိုင်အရှိတတဲမှာပဲဖွင့်ခဲ့ပါတယ်ရန်နေငယ်ကြာသွားတဲ့အချိန်မှာသူမရဲ့စီးပွားရေးကလည်းတတော်လေးကိုအဆင်ပြေချောမွေလာခဲ့ပါတယ်ဒီလိုနဲ့တဖြည်းဖြည်းသူမကတတော်လေးလောဘကြီးလာခဲ့ပါတယ်ဒီပုံစံတိုင်းဆိုလို့ရှင်တော့မဖြစ်သေးပါဘူးငါအမြတ်တွေအများကြီးကြံအောင်လို့တခုမဟုတ်တခုလုံးမကိုဖြစ်ကြောမယ်အဲ့လိုမျိုးတွေးနေခဲ့တဲ့အချိန်မှာပဲနီလမ်ကလည်းသူ့ရဲ့အိမ်ခြံဝင်းအတွင်းမှာရှိတဲ့တပင်ပေါ်မှာထိုင်ပြီးနားနေတဲ့ကြီးကန်းကိုတွေ့သွားခဲ့ပါတယ်။ကောင်းလိုက်တာနီလမ်ကြီးနေရဲ့အရှမ်းကိုအကြံဉာဏ်ကြီးရဲ့အုံနောက်ကဒီလိုအကြံဉာဏ်တွေလည်းထွက်တယ်ဟုတ်လား။တကယ်အရှမ်းကိုကောင်းတာပဲ။အခုဆိုလို့ရှင်တော့ငါသိမကြခင်မှာအရန်ကိုချမ်းသာသွားတော့မယ်။ငါလူချမ်းသာတယောက်ဖြစ်ဖို့အတွက်ဘယ်သူမှမတားမြစ်နိုင်တော့ဘူး။ဒီလိုနဲ့နောက်လေးရောက်သွားတဲ့အချိန်မှာနီလမ်ကလည်းသူရဲ့ဆိုင်မှာစက်သားစပြုတ်ရောင်းတဲ့နေရာမှာစက်သားအစာကြီးကန်အသားတွေကိုထည့်ပြီးတော့စပြုတ်ရှောင်းနေခဲ့ပါတယ်။သူကစပြုတ်တပွဲရဲ့တံပိုးကိုလည်းတပွဲ20အစာ15ချပ်အဖြစ်ဈေးချပြီးတော့ရောင်းခဲ့ပါတယ်။ဈေးနေတဲ့အတွက်ကြောင့်မို့လို့ရှိုးပါးရဲ့ဖောက်တဲတွေအကုန်လုံးကလည်းနီလမ်ရဲ့စက်သားစပြုတ်ဆိုင်မှာပဲစပြုတ်သွားတောက်ကြပါတော့တယ်။ဒုက္ခပါပဲ။ငါကတော့ဘာတခုမှတကယ်ကိုနားမလဲတော့ဘူး။ဒီနီလမ်ကလည်းလေဘလို့ဖြစ်လို့စက်သားစပြုတ်ကိုတပွဲ15ချက်နဲ့ရောင်းနိုင်ရတာလေငါတို့ဓာရီကိုဝယ်ထားရတာဘလောက်တောင်မှကုန်စည်တောင်ကြီးမှန်သူလဲတည်တာနဲ့ဒီပုံစံတိုင်းဆိုလို့ရှင်တော့မဖြစ်သေးပါဘူးတခုမဟုတ်တခုတော့လွဲနေတာတေးကြတယ်ဒီလိုနဲ့ရှိုးဘွားကလည်းနီလမ်ကိုစောင့်ကြည့်နေခဲ့ပါတယ်တရက်မှာတော့နီလမ်ကစက်သားအယိုးတွေကိုသူ့ရဲ့ခြံထဲမှာပြစ်ထားတာကိုတွေ့ခဲ့ရပါတယ်ဒီအချိန်မှာစက်အယိုးတွေကိုစားဖို့အတွက်ကြီးကန်းတွေအများကြီးရောက်လာကြပါတယ်ဒီနောက်မှာနီလမ်ကလည်းအရေးကြီးကန်တွေကိုဖမ်းပြီးတော့စပြုတ်လုပ်ပြီးတော့ရောင်းနေခဲ့တာပါ။ရှိုးဘွားကလည်းဒီအကြောင်းတွေအကုန်လုံးကိုသိသွားတဲ့အချိန်မှာတော့ရဲစခန်းမှာအကြောင်းသွားကြားခဲ့ပါရီ။ဒီနောက်မှာရဲတွေကတော့အရန်ကိုလောဘကြီးတဲ့စက်သားစပြုတ်တဲကိုဖမ်းပြီးတော့ထောင်ချလိုက်ကြပါရီ။အရေးနောက်ပိုင်းမှာတော့ရှိုးဘွားရဲ့စက်သားစပြုတ်ဆိုင်လေးမှာအရင်လိုမျိုးပဲဝဲသူတွေအများကြီးတိုးပြီးတော့ပြန်လဲစားတောက်နေခဲ့ကြပါတော့တယ်။သူမရဲ့လမ်းဘေးဆိုင်လေးကအများကြီးကိုတိုးတက်သွားတဲ့အတွက်ကြောင့်မလို့လာအနေငယ်အတွင်းမှာပဲလမ်းဘေးဆိုင်လှဲလေးကနေပြီးတော့ဆိုင်တစ်ဆိုင်ဖွင့်လှစ်နိုင်သွားခဲ့ပါတယ်။အရာနဲ့အတူတူသူမအိမ်တိမ်လေးစောင့်လုံနိုင်သွားခဲ့ပါတယ်။သူမရဲ့တမီးလေးရိုဟီကိုတော့ကြောင်ကောင်းကောင်းတစ်ခုမှပညာသင်ကြားစေခဲ့ပါတယ်။အခုဆိုလို့ရှိရင်ရှိုးဘွားကလည်းသူရဲ့တမီးလေးရိုဟီနဲ့အတူတူပျော်ရွှင်စရာကောင်းတဲ့ဘဝတစ်ခုကိုဖြတ်သန်းနေထိုင်နေခဲ့ကြပါတော့တယ်။နောက်ထပ်တင်ဆက်ပေးသွားမယ့်ပုံပြင်လေးကတော့ယူသားဖြောင်းမတ်တဲ့မုတ်တဲဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်။ဒီပုံမြင်လေးကတော့စရိသားဆိုတဲ့အမျိုးသမီးတယောက်ရဲ့အကြောင်းပါ။သူကတော့ရွာလေးတစ်ရွာမှာသူ့ယောက်ျားသူ့သားလေးတို့နဲ့အကြွတ်ကြုံနေထိုင်နေခဲ့ပါရဲ့။မိမရေမိမမင်းဘယ်ကိုရောက်နေရလဲ။ငါအိမ်ကိုပြန်လာပြီလေ။ဘယ်မှာလဲကြားရလား။ကဲလာပါပြီ။ကျမဒီမှာပါ။လာပြီလာပြီ။ဘလို့ဖြစ်တာလဲ။ရှင့်ဝင်ကြည့်ရတာတော်တော်လေးကိုပျော်ရွှင်နေတဲ့ပုံစံပဲနော်။ကဲငါအခုပြောမယ့်စကားတွေကပြောစရာအကြောင်းအရာတွေကြီးပဲလေ။ငါတို့ရွာတကြီးရဲ့သားရဲ့မင်္ဂလာဆောင်ရှိတယ်။ပြီးတော့မင်္ဂလာပွဲကိုငါတို့ကလည်းဖိတ်ထားတယ်လေ။အဲ့ဒါကြောင့်ငါတို့ပြင်ဆင်ပြီးတော့သွားရမယ်။ဟဲဟုတ်လား။ဒီလောက်ထိချမ်းသာတဲ့အင်္ဂါမင်္ဂလာဆောင်ဆိုတော့ကျမတို့ကောင်းကောင်းမွန်မွန်ပြင်ဆင်ပြီးတော့သွားရမှာပေါ့။အေးဟုတ်တယ်ဟုတ်တယ်အဲ့ဒါကတော့ဟုတ်တယ်။အဲ့ဒီမင်္ဂလာဆောင်မှာမြို့ပေါ်ကလူကြီးလူကောင်းတွေလည်းအများကြီးပဲလာကြလိမ့်မယ်။ဟုတ်တယ်ဟုတ်တယ်။ပြီးတော့စားစရာတောက်စရာတွေလည်းတို့ကအများကြီးပဲပြင်ဆင်ထားကြလိမ့်မယ်နဲ့တူတယ်နော်။ကဲကဲကျမတို့လည်းသွားကြတာပေါ့။ဒါဆိုလို့ရှင်ကျမတို့သားလေးဗန်တီးကလည်းတော်တော်လေးပျော်ရွှင်သွားလိမ့်မယ်။ဟုတ်တယ်ဟုတ်တယ်မင်းပြောတာမှန်တယ်။စရိသားကတော့ရွာတကြီးရဲ့တာမင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့တတော်လေးကိုစိတ်လှုပ်ရှားနေခဲ့ပါတယ်။ဒီလိုနဲ့ရက်အနေငယ်ကြာသွားတဲ့အချိန်မှာမင်္ဂလာဆောင်နဲ့ရက်ကိုရောက်ရှိလို့လာခဲ့ပါတယ်။ကေရှက်ကလည်းစရိသားနဲ့ဗန်တီနှစ်ယောက်စလုံးကိုခေါ်ပြီးတော့ရွာတကြီးရဲ့တာမင်္ဂလာဆောင်ကိုသွားခဲ့ပါတယ်။မင်္ဂလာပွဲမှာတော့မုတ်တွေအများကြီးကိုတဲခင်းအခမ်းအားခဲ့ပါတယ်။ဒါပေမဲ့လည်းစရိသားနဲ့ကေရှက်တို့နှစ်ယောက်စလုံးကတော့ဒိန်ကေဟင်းကိုပဲကြည့်နေခဲ့ကြပါတယ်။စားစရာတောက်စရာတွေကိုစပြီးတော့ကျွေးမွေးခဲ့တဲ့အချိန်မှာနှစ်ယောက်စလုံးကလည်းဒိန်ကယ်ဟင်းကိုပဲအားရပါရဝအောင်လို့စားတောက်ခဲ့ကြပါရီ။ဗန်တီကလည်းပထမဦးဆုံးအချိန်ဒိန်ကယ်နဲ့ဟင်းသီးဟင်းရွက်တွေရောချက်ထားတာကိုသူစားပူတာပါ။တကယ်မှာတော့ကီရှက်ရဲ့အလုပ်ကတတော်လေးကိုအဆင်မပြေခဲ့တာပါ။ဒါကြောင့်သူတို့မိသားစုဝင်တွေထမင်းထနက်စားရဖို့တောင်းမှတတော်လေးခက်ခဲနေခဲ့ပါရီ။ဒီလိုအချိန်မှာဒီမင်္ဂလာဆောင်ကိုသူတို့ဖိတ်ခံခဲ့ရတာကတကယ့်ကိုကံကောင်းမှုတစ်ခုပါပဲ။တောင်ရောက်စလုံးကလည်းမင်္ဂလာဆောင်မှာဘိုက်ဝအောင်လို့စားတောက်ခဲ့ကြပါတယ်ဒီလိုနဲ့နောက်နေ့ကိုရောက်သွားတဲ့အခါမှာတော့
မမေမမေတာဟိုဟာစားခြင်းနဲ့ဘာစားခြင်းတာလဲတာလေးရဲ့ကဲပြောစမ်းမအောင်အမေတာလေးကဘာစားခြင်းလို့လဲမနေ့ကတော့ကလေမနေ့ကတော့ကတာတို့မင်္ဂလာပွဲမှာစားခဲ့တဲ့ဟာအဲ့ဒါပြန်စားခြင်းနဲ့ဩတိပီတိပီဒိန်ခဲနဲ့အရွက်နဲ့ကိုရောကြော်ထားတဲ့ဥစ္စာလားမနေ့ကတော့မင်္ဂလာဆောင်မှာစားခဲ့တာလေဟုတ်တယ်ဟုတ်တယ်အဲ့ဒါပဲအမေကောင်းပါပြီကောင်းပါပြီဒါဆိုလို့ရှိရင်အမေကအမေတာလေးအတွက်ချက်ပေးရမှာပေါ့ဟုတ်ကဲ့ကောင်းပါပြီမမေစကားပြောနေနဲ့စားနောက်နေနဲ့စရိသားကတော့သူ့ရဲ့သားလေးကိုဒိန်ခဲဟင်းချက်ကျွေးမယ်ဆိုပြီးတော့ဂရီပေးခဲ့ပေးမယ်လေသူမရှိမှပတ်စံကရှိမနေပါဘူးကေရှက်ကတော့တောင်းသူလေသမားတယောက်ပဲဖြစ်ပါတယ်သူကစိုက်ပြိုးထားတဲ့ဟင်းသီးဟင်းရွက်တွေကိုရောင်းပြီးနောက်မှပတ်စံနဲ့လည်းရှာဖွေနိုင်တာပါအဲ့ဒီပတ်စံနဲ့ပဲနောက်နေ့အထိစားတော့ပြီးတော့နောက်ထပ်စိုက်ပြိုးဖို့အတွက်သူတို့ပြင်ဆင်ကြရပါတယ်ဒီအကြောင်းတွေအကုန်လုံးကိုတော့စရိသားကိုယ်တိုင်လည်းကောင်းကောင်းသိပါတယ်အော်ဒုက္ခပါပဲငါငါရဲ့သားလေးကိုဂတိတော့ပေးလိုက်ပြီဒါပေမဲ့ဒီဒိန်ကဲဟင်းကိုချက်မယ်ဆိုလို့ရှင်ပတ်စံအများကြီးကောင်းအောင်မယ်အခုဆိုလို့ရှင်ငါတို့ရဲ့အင်ရဲ့အခြေအနေကအလောက်ထိလည်းအဆင်ပြေတာမဟုတ်ဘူးငါယောက်ျားဒီအကြောင်းတွေတပြောလို့ရှင်လဲသူကဒေါသထွက်သွားလိမ့်မယ်ပတ်စံရှိတာမဟုတ်ပါဘူးဆိုနေမှာငါဘယ်လိုလုပ်ရမလဲဒီအကြောင်းကိုပဲစဉ်းစားနေနဲ့စရိသားတယောက်ကတော့တတော်လေးကိုဝမ်းနေနေခဲ့ပါတယ်ဒီလိုနဲ့နောက်နေ့မနက်မိုးလင်းအရာကနေနိုးထလာတဲ့အချိန်မှာတော့စရိသားတယောက်တတော်လေးကိုစိတ်ပင်ပန်းနေခဲ့ပါတယ်သူကတော့တယောက်ကြားစီကနေပြီးတော့ဈေးဖို့မတောင်းထားခဲ့ရပါဘူး။သူ့သားလေးဗန်တီကတော့မနှက်မိုးလင်းတာနဲ့ဒိန်ခဲဟင်းစားခြင်းနဲ့ဆိုပြီးတော့ပူဇော်နေခဲ့ပါရယ်။စရိသားကလည်းအရန်ကိုဝမ်းနေသွားပြီးတော့မိဖို့ခံနဲ့ဝင်သွားခဲ့ပါရယ်။ပြီးတော့လည်းသူမဂျုံတွေကိုနေနေခဲ့ပါရယ်။အဲ့ဒီအချိန်မှာပဲသူမတခုခုကိုသတိရသွားခဲ့ပါရယ်။သူကလည်းအိနီနာချင်းမှရှိတဲ့ခြံတစ်ခြံနဲ့သွားပြီးတော့ဟင်းသီးဟင်းရွက်ခူးလာခဲ့ပါရယ်။ပြီးတော့လည်းဂျုံတွေကိုလုံပြီးတော့ကောင်းကောင်းချက်လိုက်ပါရယ်။အရွက်တွေကိုကောင်းကောင်းကြော်ပြီးတော့ဂျုံတွေကိုလည်းထည့်ပြီးတော့ချက်လိုက်ပါရယ်။မမေရေမမေမမြလာခဲ့လေတာရောင်ဘိုက်ဆာနေပြီကဲကဲကဲအမေချက်ပြီးသွားပါပြီတာလေးအမေချက်ပြီးသွားပြီရော့ဒီမှာရပြီစားလိုက်တော့ဟာမိုက်တယ်မိုက်တယ်ဒီနေ့ကတော့အရောင်အရသာရှိတာစားရတော့မှာပဲဟေးဟုတ်တယ်တာလေးရဲ့စားစားအားရပါရစားနော်အခုအမြန်စားကြည့်လိုက်တနားစရာကောင်းပြီးတော့ဘာမှမသိတဲ့ဗန်တီကလည်းဒီအတိုင်းပဲသူ့အမေချက်ပြီးတဲ့ဟင်းကိုစားနေခဲ့ပါတယ်ဒါပေမဲ့စရိသားကတော့စိတ်ထဲကနေတတော်လေးဝမ်းနေနေခဲ့ပါတယ်သူမကတော့အမှန်တရားတွေအလုံးကိုသိတယ်မဟုတ်လားဖေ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 ဒီနေ့အမေအိမ်မှာဘာဟင်းချက်ထားလဲစရာကိုဖဖေသိလားဘာရင်းများချက်ထားလို့လဲတာလေးရေပြောစမ်းမအောင်ကွာဖဖေမမေကလေဟိုနေ့ကတော့မင်္ဂလာဆောင်မှာစားခဲ့တဲ့ဒင်ခဲဟင်းကိုအရွက်နဲ့ကြော်ပေးထားတာဘာပြောတယ်ဟုတ်လားဟုတ်လားအသားမေကအရင်နေ့ကဟင်းချက်ထားတာလားပြီးတော့သူကလည်းတွေးနေခဲ့ပါတယ်စရိသားကဒီလောက်ထိပတ်စံအများကြီးကိုဘယ်ကနေရတာလဲဒီဟင်းချက်ဖို့ဆိုလို့ရှိရင်တော့ပတ်စံအများကြီးကုန်ပါသူကလည်းချက်ချင်းအိမ်တဲကိုဝင်သွားပြီးတော့စရိသားကိုမေးလိုက်ပါတယ်စရိသားရေခလေးပြောနေတာကမင်းဒင်ခဲဟင်းချက်ထားတယ်ဆိုဟိုတကယ်တော့ကျမဟိုလေကဲကဲကဲတကယ်လို့ချက်ထားတယ်ဆိုလို့ရှင်ငါတို့လည်းနည်းနည်းထည့်ပေးစမ်းပါဦးစရိသားကလည်းတယောက်ကြာကေရှက်ကိုဘာပြန်ပြောရမလဲဆိုတော့ကိုနားမနေနိုင်ဖြစ်နေခဲ့ပါတယ်ဒါနဲ့သူကလည်းစဉ်းစားမနေတော့ပဲနဲ့သူချက်ထားတဲ့ဒိန်ခဲနဲ့ဟင်းသီးဟင်းရွက်တွေကိုပဲတယောက်ကြာကေရှက်ကိုထည့်ပေးခဲ့ပါတယ်အဲ့ဒီဟင်းတဲမှာတော့ဒိန်ခဲနေရာမှာဂျုံတွေကိုလုံးပြီးထည့်ထားခဲ့တာပါပထမဦးဆုံးတလုံးစားလိုက်တဲ့အချိန်မှာပဲကေရှက်ကတော့အရာအလုံးကိုသဘောပေါက်သွားခဲ့ပါတယ်သူကဘာမှပြောမနေတော့ပါဘူးစရိသားဘက်ကိုကြည့်လိုက်တဲ့အချိန်မှာတော့စရိသားတယောက်မျက်ရည်တွေဝဲနေတာကိုကီရှက်တွေ့ခဲ့ရပါတယ်။အဲဒီအချိန်မှာပဲကီရှက်ကထမင်းပကံကိုထားခဲ့ပြီးတော့အပြင်ထွက်သွားခဲ့ပါတယ်။ကီရှက်ရဲ့ဒီပုံစံအပြုတ်မှုကြောင့်စရိသားပို့ပြီးတော့ကြောက်လန့်သွားခဲ့ပါတယ်။သူမအဲဒီနေရာမှာပဲငိုနေခဲ့ပါတယ်။ခဏနေတော့ကီရှက်ကလည်းအပြင်ကနေပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်။အိမ်ကိုပြန်လာတဲ့အချိန်မှာတော့သူရဲ့လက်ထဲမှာအိတ်တစ်လုံးပါလာခဲ့ပါတယ်။ဗန်တီတာလေးဗန်တီရဲ့အဖေကိုအများဆုံးပြပြစမ်းပါညနေကြလို့ရှင်ငါရဲ့သားလေးဗန်တီဘာစားခြင်းလဲပြောဒါကတော့အမေချက်ထားတဲ့ဟင်းကိုပဲစားမှာပါအမေမနက်ကတော့ဟင်းချက်ထားတယ်လေကဲကဲကဲနားလေပြီနားလေပြီအဖေနားလေပြီအခုအဖေတို့အားလုံးအတူတူဒိန်ခဲဟင်းအစ်စ်ကိုချက်စားကြတာပေါ့ကီရှက်ရဲ့လက်ထဲမှာတော့ဒိန်ခဲနဲ့ကြံတဲ့မဆလာပစ္စည်းတွေအားလုံးရှိနေခဲ့ပါတယ်အဲ့ဒီအိတ်ကိုတော့သူ့မိမကိုသူပေးလိုက်ပါတယ်သူကတော့ပစ္စည်းတွေအကုန်လုံးကိုအကျွေးယူလာခဲ့တာပါအဲ့ဒီနေ့ကစရိသားကလည်းတတော်လေးကိုစူးစမ်းပြီးတတိချပြီးတော့ဒိန်ခဲဟင်းကိုချက်လိုက်ပါတယ်။စရိသားကတော့စူးစမ်းပန်းစားနဲ့ဟင်းချက်နေခဲ့တဲ့အချိန်အတွင်းမှာပဲကီရှက်နဲ့ဗန်တီတို့နှစ်ယောက်စလုံးကမိဖို့ခံနေမှာပဲထိုင်ပြီးတော့စောင့်ကြည့်နေခဲ့ကြပါတယ်။ဒီနောက်မှာစရိသားကလည်းဟင်းချက်ပြီးတာနဲ့နှစ်ယောက်စလုံးကိုထည့်ပေးလိုက်တာနဲ့နှစ်ယောက်စလုံးကလည်းအရန်ကိုပြောရွှင်သွားခဲ့ကြပါတယ်။ပထမဦးဆုံးတလုံးစားပြီးသွားတဲ့အချိန်မှာပဲဗန်တီကလည်းသူ့ရဲ့အမေကိုတွားပြီးတော့ဖတ်ထားခဲ့ပါတယ်။မမေရေအခုမမေချက်ပေးတဲ့ဟင်းကလေမင်္ဂလာဆောင်မှာစားခဲ့တဲ့ဟင်းချက်အများကြီးပိုကောင်းနေသီလားဟုတ်တယ်စရိသားရေတားလေးဗန်တီပြောတာမှန်တယ်ဒီဒိန်ခဲဟင်းကမင်္ဂလာဆောင်ကဒိန်ခဲဟင်းချက်အများကြီးပိုရတာရှိတယ်မင်းရဲ့လက်မှာတကယ်ဥမော့စွမ်းတွေရှိနေတာပဲ
ကြည့်ရတာမင်းရဲ့ဒီတိန်ကင်းဟင်းကပဲငါတို့ရဲ့ကံကြမ္မာကိုပြောင်းလဲသွားအောင်လုပ်ပေးနိုင်မယ်နဲ့တူတယ်။ရှင်ဘာကိုပြောချင်တာလဲ။ကျမနားမလဲဘူး။ဒီမှာမိမကြီးငါပြောတာကိုသိချာနာထောင်။ငါလွန်ခဲ့တဲ့ရက်အနေငယ်ကလေးကလေယာလုံကမလို့ကြောက်ပဲနဲ့။စာတောက်ဆိုင်လေးတစ်ဆိုင်ဖွင့်ရင်ကောင်းမလားဆိုပြီးတော့စဉ်းစားနေတာ။ငါတို့မှလေယာလုံကနဲ့ပတ်သက်ပြီးတော့မြေယာကတော့ရှိနေရပဲလ
Maro chat at me henry go to bojayame. Pido, a lot of magalem a combo solution or bo gauna bo. A kuro nga balo yamales rago gong gong to bobo nale dwabi. Mearo, sign label point like bar, nane pantini of songaro meo guni bime. Gishaf yas the cargo jagayare at Maro, Sarita went da lolo, nay recita la kebari. Tumaga, a yangrega, tame hin chapio yara, the dolly wadana barbari. Tabamele, throw up a sand along the long machine at Raja Molo, diwadana go peron gama, top of yata guimiage babu. A cosolosino, tuma wadana barri yataga. Tomorrow a year, see why a pip young le dwaro maba. A rajan sari dagale, ya alon dress, and dip chine kebari. Nonio dore tema, gishaf gale, walon to inebe, 3 years out of sangle go, piers in kebari. The Balo Josa Banzane, Sango Salo Kere, Tamaro, Sarita, Tenge, his Iliga, Salo PC Dwake Babi. Throw long and Sabo at work, Gishaf Caro, Patamama Pasanane, Tingwe UK Bari. Arina Maro, Sarita Ga, Josa Banzane, a lottery loga in Kelita, Gishaf, Miole Tari, a dime bay, Ami Dwake Bari. A cosolosino, Sarita Ga, do you assign my young Tabo at work? Hendrik Miajigo, Chapio Piercing Kebari. Tabamele, Ari Hendrik Miaji de Gama, too much a day. Jenge, a sure hang up. Where do a tight mia so hint a me pinny kebari? Gone a guard, get yada, she de, me no sign guard, de jenge, and himaga, to get a young gone away. And you know, I'm not taking every miaji sabu bari. The maid allowed to yada, she de hino, not but mouse on sabu rabbi. The law yada, she de hingo, this time away, or yana, I know. Done a job on the yan yada, she de, jenge, hino, and a hingo. Where do I chat her ally? Minoshima, yao, dore, sapomuri bari, she niala. Okay, Shibare, Tanarosima, young, two tabi or laya gown, Sapomushi deli, Ari Sapomuga, design by Shemebo. Aragaro, Tanoi, me mababe. Tunamega, Saridali. D. Hendry Gono, design my yare, Hendry Gono Goro, to the out hebe, Chapio Pian Saint Haraba. Ha, the Haraka gownabe. To tell you, gown a case away, agui. Gummy, the solution, agui, Tanot the carriage, your doll I may. Now, la, Tanaro, Ama. Sabway, that way to cool up for dry she, eh? A little to cool up, ya. Did you, Aluma, dream with me, Tamedri, go no goro, a goro she garbage, and of my light on me? Ara don't, and I'll go to love with your light bar. Jodin' way, but I'll be Kayamle. Ha, a goy, that's why not, and I'm yachty go jesu de maribia. Done it. Aluma, Sasia Dobsian in it, and I'll borrow it, have your beans and be yamle, and I'll go to an orogo, your light bar. Don't go to cool down so the ashi debia. Dine, and all demand sake, bonsa, a dime bay, hindi, he ran a tinga, hintabiba. Jane Henry Garo, a goro title of best, Susan Bela Luyari. Gay Pio, do not a cupiosi, she did it. D. Lupi Dolosino, now tell a load of coolie, a poshi did it. How gay Pioba, Araga, Balo, Mialem Dibu. Ah, deny Daliga, in Janaboma, a young man, D. Luria, video go, Jaiko, be your team be it. Pido, do not long ago, young Giaga, Camaria, designer, but that be your da, Johnya, tell I may, so I know, Camaro, the Dolego. We don't seem to be lying, eh? We don't in Janabo Mallet, the dolly go bow to a melo young tea. Dilone, Sarita, eh? Detamin silly garo, Luria Tarima, the maid to cook shala to maba. The Maria of Yamugale, she's a bido, do doni kebari. Gay chef Nasarita on the house long gale, a shango pure shiny kejabari. Along tapo bido, a shango pure shiny gara garo, 3 years dolly panty babe shibari. A cosolosino, do a yango tite, Hindi hiyane, tenge hingo to sunny abi mahola. Video လေးကိုကြိုက်နေတဲ့တည်းဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပြီးခဲ့ပါအောင်နော်